โตฟูဆိုလို့ရှိရင်အမရဲ့ဆိုင်မှာအရန်ရောင်းရတယ်အဲ့လိုပေါ့နှစ်ဆိုင်မှာတော့မတူဒီဆိုင်နဲ့ဒီဆိုင်ဒါတော့မှ HV မြို့ထဲမှာပဲဒီ South နဲ့ North နဲ့မတို့ဖွင့်ထားတာတဆိုင်က South HV တဆိုင်က North HV ဒါပေမဲ့ North HV မှာအဲ့လိုများတယ်များတဲ့အတွက်ကြောင့်လဲဘယ်လိုခေါ်မလဲဆိုတော့သူ့ရဲ့အဲတပ်ဝင်းချေပေါ် community ပေါ်မူတည်ပြီးတော့အမလေးပြောင်းလဲရတာပေါ့နော်Welcome to Mr. Sishi. So, how's everything? Pretty good. Yeah. Yes. Thank you so much. Yeah, good to see you both. Thank you.မောင်ရနာမည်ကတော့အနန္ဒဝင်းပါ Mr. Sushi Restaurant and HV North Carolina မှာ brand နေတာဖြစ်ပါတယ် ဘာလို့ inspire ဖြစ်ခဲ့လဲဆိုရင်အမကဒီ franchise business ကို15နှစ်လောက်လုပ်ခဲ့ပြီးတော့ Sushi company နှစ်ခုကနေပြီးတော့franchise ကို9နှစ်ရာမှာယူခဲ့ပူပါတယ်ပေါ့နော်အဲယူခဲ့တဲ့အချိန်ကနေစပြီးတော့အမတို့ကိုယ်ပိုင်လုပ်ငန်းကိုလုပ်ဖို့ရည်ရွယ်ချက်ရှိတဲ့အတွက်ကြောင့်လဲ2018ခုနှစ်January 31မှာအဒီ Mr. Sushi ပထမဦးဆုံးစတဲ့ first location ကိုစခဲ့တယ်ပေါ့နော်အချိန်မှာဘာခက်ခဲတွေရခဲ့လဲဆိုတော့ Mr. Sushi ရဲ့ brand ကိုဒီမြို့မှာရှိတဲ့လူတွေကမသိသေးဘူး Mr. Sushi က new brand အနေနဲ့စတဲ့အချိန်မှာfirst year မှာတော့အမတို့ကလူတော်တော်သိဖို့ကြိုးစားရပါတယ်အဲ့အချိန်မှာအမကအပြစ်မှာစီးပွားရေးတွေရှိတဲ့အတွက်ကြောင့်အမအနေနဲ့ဒီဘက်ကဝင်ငွေကအဆင်မပြေပဲပေမဲ့လည်းဒီဘက်ကနောက်ထပ်ဝင်ငွေတစ်ခုကိုချက်ပြီးတော့ရတဲ့ဟာရှိတဲ့အတွက်ကြောင့်ဒီမစ္စဆူရှိကကြံ့ကြံ့ခံပြီးတော့ဒီတစ်နှစ်ကလုံးလုံးပေါ့နော်သူ့ရဲ့ပေးမန့်ရယ်သူ့ရဲ့ဘေးရယ်အားလုံးကိုအမကဟိုဘယ်လိုပုံမလဲဆိုတော့ပေးနိုင်ခဲ့တယ်ပေါ့နော်လူသမားကရယ်ဒီမစ္စဆူရှိ restaurant ရဲ့ဒီနားတဲ့ဟာရယ်အကုန်လုံးပေါ့အဲ့ဒါပေးနိုင်တယ်ဒါပေမဲ့တစ်နှစ်ကျော်တဲ့အချိန်မှာတော့မစ္စဆူရှိကလူတော်တော်တိသွားပါတယ်အစားတွေကတော့ဗားတွေရခဲ့လဲဆိုလို့ရှိရင်အလုတ်သမားတွေနဲ့ပတ်သက်တဲ့ပြဿနာတွေအများကြီးကြုံခဲ့ရတယ် challenge တွေပေါ့နော်အလုတ်သမားမလောက်လို့တို့နောက်ပြီးတော့ဘယ်လိုခေါ်မလဲအလုတ်သမားမလောက်ရင်ဟိုတော့ franchise လုပ်ခဲ့တဲ့အချိန်မှာလည်းဒီလိုပဲအမတို့အလုတ်သမားမလောက်ဘူးဆိုရင်မနေ့အစောကြီးဒီဇိုင်းကိုပေါ့လောက်ရတယ်ဒီတယောက်ကခေါ်တောက်လုပ်တယ် sick ဖြစ်လို့တစ်ခုတနေရာပြည်တယ်တော့တနေရာအမပြေလွှားလောက်ရတယ်အဲ့ဒါမျိုးပေါ့နော်နောက်ပြီးတော့အကုန်ပေါ့နော် land ကားတဲ့ဟာတွေအများကြီးပဲရှိတယ်တော့ဒီအလုတ်သမားနဲ့ပတ်သက်တာတွေအဓိကတော့အလုတ်သမားပြဿနာအများကြီးရှိတာပေါ့နော် challenge တာကိုပိုင် restaurant ဖွင့်မယ်လို့ရည်ရွယ်ချက်ချလိုက်ပြီးကြတဲ့ကတငယ်ချင်းတွေရဲ့ restaurant ကိုလည်းသွားလည်ဖြစ်တယ်။အဲတငယ်ချင်းတွေ restaurant ဘလို့တွေဖွင့်ထားလဲပေါ့။အမနှစ်ခုလောက်ကိုသွားလည်တယ်၊သွားကြည့်တယ်။သူတို့ရဲ့ menu တွေကိုလည်းလေ့လာတယ်။ကိုပေါ့ကိုလည်း internet မှာကြည့်တယ်ပေါ့နော်။အဲကြည့်ပြီးတော့လေ့လာတယ်။နောက်ပြီးတော့ဒီမြို့မှာရှိတဲ့ restaurant တွေရဲ့ menu တွေကိုလည်းအမလေ့လာတယ်။လေ့လာပြီးတော့အားလုံးကြည့်ပြီးတော့ခြုံငုံပြီးတော့ကို restaurant ရဲ့ဒီ menu concept ကိုကိုပေါ့ကိုစွဲလိုက်တာပေါ့နော်။2019 January 31မှာ first location ကိုဖွင့်ပြီးတော့2019ခုနှစ် September 19မှာအမရဲ့ second location ကိုဖွင့်နေပေါ့နော်ဘိုးတော့က Whole Foods Market မှာအမ10နှစ်လောက်လုပ်ခဲ့မှုတယ်ထားပါတော့အဓိကကတော့ Whole Foods နာမည်နဲ့စတာပေါ့ဒီ grocery store လေးက तू က natural food market ပေါ့နော်အဲ့မှာစတော့သူတို့ကအဲ့ sushi leader အနေနဲ့ခေါ်နေတဲ့အချိန်မှာအမကရှောက်လိုက်တယ်ဘာကြောင့်လဲဆိုတော့အမမိသားစုအတွက်အမ benefits လိုချင်တယ်အဲ့တော့ insurance တွေကအရန်စည်းစီးတဲ့အတွက်ကြောင့်အဲ့လိုရှောက်လိုက်ပြီးတော့အမအိမ်မှာသွားလုပ်တဲ့အချိန်မှာအဲ့ဒီအမရဲ့ franchise business ကိုအမကလုပ်သမားတွေငှားခဲ့တာပေါ့နော်။ပြီးတော့အမအိမ်မှာလုပ်ရတာတပတ်မှ9ရက်ပဲလုပ်ရတယ်။မနေ့အစောကြီးလုပ်ပြီးတော့နေ့လယ်2နာရီလောက်ဆိုပြီးတဲ့အတွက်ကြောင့်အမဆိုင်တွေကိုလည်းအမသွားလို့ရတယ်။အမအဲ့ရပြီးတာနဲ့ချက်ချင်းအမရဲ့ဆိုင်ကိုအမသွားတယ်။သွားပြီးတော့အမလိုအပ်တဲ့ပစ္စည်းတွေ stock လုပ်တဲ့ဟာတွေဝယ်ပေးတယ်ကြည့်ရပေါ့နော်။အကုန်လုံးလေ့လာတယ်အဲ့ချိန်ကလုပ်သမားတွေအများကြီးနဲ့ပေါ့အဲ့ချိန်ကတော့အဲ့ဒါပြီးတော့အမကပြီးလဲပြီးတော့သူက Whole Foods ကိုပြောင်းလိုက်တဲ့အချိန်မှာအမကဒီ sushi ကိုလုပ်လို့မရတော့ဘူး။ဘာကြောင့်လဲဆိုတော့အဲ့ sushi ကသူက company တစ်ခုနဲ့ဖြစ်သွားတယ်။အဲ့လိုဖြစ်သွားတဲ့အချိန်မှာအမကနောက်ဆုံးကျတော့ sushi မလုပ်တော့ဘဲနဲ့ sandwich ကိုပဲသူက coordinator အနေနဲ့နေလုပ်ပါဆိုတော့အမ sandwich တွေရော wrap တွေရောလုပ်တဲ့ coordinator လုပ်ခဲ့တယ်။ဒါပေမဲ့အမကဘယ်လုပ်မဆိုလုပ်တဲ့ဟာမှာကိုပိုင်လုပ်မဟုတ်ဘဲနဲ့တော့မှအရန်စူးစမ်းပြီးလုပ်ခဲ့တယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်လည်းအမကို customer တွေအများကြီးကအမရဲ့အစားအသောက်ကိုစားဖို့ဆိုရင်တက်စီစောင့်ရတာနိုင်ဝက်လာစောင့်ရလဲ is worth because you made it is worth it to waiting အဲ့လိုပြောကြတာ။အဲ့ရနေပြီးတော့အမဒီဆိုင်ကိုစပြီးတော့2019စပြီးမကြဘူး2020နှစ်စမ်းပိုင်းမှာပဲအဲ့မှာ pandemic ဖြစ်လာတဲ့အချိန်မှာတော်တော်လေးတော့တုံ့လောက်ရတာပေါ့နော်ကြောက်စရာကြီးလုပ်ခဲ့ရတာ
ดาบิเมะมารัวไอ้ดิแพนเดมิกซ่าเนี่ยเฉยมาตะละหลอกเวมารัวยังว่าจะตัวพี่รอแต่แม้แพนเดมิกเฉยขึ้นมามารัวจู่ๆซ่าๆเนี่ยลุกไปเลยคัสเตอร์มาร์ด้วยแล้วถ้าตรุตะชุไซเนี่ยจောက်ลุเป็ดเลยแต่แม้มารัวไม่จောက်พูดหรอกหมอกว่าไม่เป็ดไม่เป็ดแค่เนี่ยคัสเตอร์มาร์ก็ซับลุเลยคอมมูนิตี้โอသူတို့ကိုယ်တွေမရှိရင်လည်းစားစရာဒူဝဲစရာမရှိဘူးပေါ့အဲ့လိုနဲ့စူးစမ်းပြီးလုပ်လိုက်တာအမတို့ခေါင်းမဖော်နိုင်အောင်ရောင်းခဲ့ရတယ်အဲ့ဒီပန်ဒမစ်တစ်ချိန်လုံးကိုဗစ်ကဖြစ်ခဲ့တယ်မတို့ဆိုင်နှစ်ဆိုင်လုံးရောင်းရတယ်အဲ့ဒီကနေပြီးတော့အမကဟိုးဖုဒ်မှာလုပ်ခဲ့တော့ကသင်ခဲ့တဲ့တငယ်ချင်းတယောက်က assistant manager အနေနဲ့ French Broad Food Co-op ဆိုတဲ့နေရာမှာလုပ်တော့သူတို့ကလာတဲ့အချိန်မှာအဲသူတို့ကအမစီကနေ catering တွေမှာခဲ့တယ်သူတို့ရဲ့ employee party ပေါ့နော်အမအမပြောလိုက်တယ်နင်တို့ sushi စတင်ကြည့်ပါလားဆိုပြီးတော့အဲ့လိုပြောလိုက်တဲ့အချိန်မှာ तू ကနေအမကိုအေးလုပ်ကြည့်မယ်လေဆိုပြီးတော့အဲ့ဒါတော့မှ၄-၆လောက်လောက်ကြာသွားမှ तू ကစပြီးတင်ဖို့မကိုကမ်းလှမ်းတယ်အဲ့ဒါနဲ့အမစပြီးတော့အဲ့ sushi ကိုဘူး20တို့အစိတ်တို့တည့်မလား24ဘူး26ဘူးအဲ့လိုနဲ့နေ့တိုင်း delivery ပို့တာပေါ့ဒါပေမဲ့အဓိကကတော့တို့လာယူတာများတယ် Monday through Friday ကတို့လာယူပြီးတော့ Saturday လောက်ကအမပို့ရပေါ့အဲ့ရနေမှတစ်ခါထပ်ပြီးတော့တကွနာပြောတဲ့ community co-op ဆိုင်လေးကအမတို့မြို့မှာနှစ်ဆိုင်ရှိတယ်။နောက်ဟိုဘက်တစ်မြို့မှာတစ်ဆိုင်ရှိတယ်။အဲ့ဒါအမထပ်ပြီးတော့ကန်လှမ်းတယ်။ကန်လှမ်းတော့အဲ့ manager ကလည်းအမကို welcome ပေါ့။သူနဲ့မှလည်းစကားပြောပြီးတဲ့အချိန်မှာသူကနေပြီးတော့စမယ်ဆိုသူကလည်းထပ်စတယ်။အဲ့လိုစခဲ့တယ်ပေါ့။ဒါပေမဲ့အဲ့စတဲ့အချိန်မှာလည်းအမတစ်နှစ်တော်တော်ကြော်နေပြီးတော်တော်လုပ်ခဲ့တာ။အမကတော့ထင်တာ restaurant တွေအမပို့တယ်။ငါ restaurant မှာလုပ်တယ်ပေါ့နော်။ဒါပေမဲ့တနေ့မှာတော့အဲ့ဒီက health inspector ဝင်တဲ့အချိန်မှာ health inspector ကမဆီကို email ပို့လာတယ်။ Mr. Sushi ရတယ် not under the facility of the အောက်မှာမရှိဘူးပေါ့နော်။အဲ့ဒါကြောင့်အမကိုဒီလိုရရှောက်ရမယ်ဆိုတော့အမအဲ့ဒါနဲ့ဖုန်းခေါ် email ပို့စရာရှိရပို့ပြီးအမအကုန်လုံးလိုအပ်တဲ့ဆောင်ရွက်စာတွေကက HACCP plan လေးအမကိုယ်တိုင်နဲ့ HACCP certificate ရအောင်ယူယူပြီးလို့ရှိရင်အဲ့ဒါနဲ့ HACCP plan မှာအမကိုယ်တိုင်ရပြီးတော့မှသူတို့ကနေပြီးတော့အမကို wholesale ဒီ seafood ကိုရောင်းခွင့်ပြန်ထုတ်လိုက်မှာအမပြန်ပြီးရောင်းခွင့်ရှိတယ်ပထမဆုံးအချင်းကသူတို့အမကိုပိတ်လိုက်တယ်အဲ့လိုမျိုးအခက်အခဲလေးလည်းရှိခဲ့တယ်ပေါ့ဒီခုနပြောတဲ့ wholesale ကတော့ဒါပေမဲ့အခုချိန်မှာတော့အမ officially ဒီဟာကိုပို့နေတာဖြစ်တယ်ဘူးတတိနှစ်ခုလုံးလုပ်တယ်ပေါ့နော်အဲ့ဒီ wholesale delivery ပို့တဲ့အလုပ်ကတော့အမကိုထပ်ပြီးတော့နှစ်နေရာလောက်ကမ်းလှမ်းထားတာရှိတယ်အမအလုပ်သမားလေးလည်းနည်းနည်းအခက်အခဲဖြစ်နေတာလေးတွေကြောင့်အမနည်းနည်းလေးစောင့်နေရတယ်ဒါပေမဲ့အလုပ်သမားအဆင်ပြေတာနဲ့အမချက်ချင်းလုပ်ဖို့ရည်ရချက်ရှိပါတယ်အဲ့ဒါနဲ့နောက်ထပ် another plan ပေါ့နော် the most passionate ကတော့အမကအမအတွက်ရဲ့လို့အမကမရည်ရွယ်ဘူးဒီ community ပေါ့ကိုယ့်ရဲ့ဒီစားတဲ့ customer တွေကကိုယ့်ရဲ့စားတောက်ကိုစားတဲ့အချိန်မှာအမ reasonable price တည်းဖြစ်ရမယ်နောက်ပြီးတော့အရသာလည်းရှိရမယ်နော်နောက်ပြီးတော့ဒီ consistency ပေါ့တရားဝင်တယောက်တငယ်ချင်းတယောက်ဆိုရင်ဒီမှာစားတယ်စားရင်ပါပြောလဲဆိုတော့နေ့ရက် sushi ကိုငါတို့စားလာတာကြာပြီစိုက်စားဖွင့်ကြရဒါပေမဲ့ consistency ရှိတယ်တခြား sushi ဆိုင်တွေတွားစားရင် consistency မရှိဘူးဟိုတချို့ကတက်ကတစ်မျိုးလုပ်တယ်တစ်မျိုးလုပ်တယ်အဲ့ဒါမျိုးပေါ့နော်အလုပ်ကိုအမကိုယ်တိုင်တည်တည်ချာချာဝင်လုပ်တယ်အမအလုပ်သမားနဲ့ဆိုပြီးတော့ပြစ်မထားဘူးအမကိုယ်တိုင်ကိုတည်တည်ချာချာအလုပ်တစ်ခုကိုဟိုလုပ်တယ်ပေါ့ဝင်ပြီးတော့အဲ့ဒီ community နဲ့ပတ်သက်ပြီးတော့အဲ့လိုတွေဟိုလုပ်ပေးပြီးတော့နောက်တစ်ခုကကြတော့ဒီထပ်ပါတော့ restaurant နှစ်ခုမှာတော့မှ South Ashfield နဲ့ North Ashfield အမဒီဘက်ဆိုင်ဆိုရင် North Ashfield ဆိုရင်ဒီ North Ashfield က vegetarian လုပ်တဲ့လူတွေအများစားတဲ့လူတွေအများကြီးပဲတခါ North Ashfield မှာတခါ vegan ဆိုတဲ့ဟာမျိုးတွေလည်းအများကြီးပဲနောက်တခါ North Ashfield မှာနောက်တခါအဲ့ခုနပြောတဲ့ဗာလဲ gluten free ပေါ့နော်အဲ့ဒါမျိုးတွေအများကြီးပဲအဲ့လိုဆိုတော့အမဘာလုပ်ရလဲဆိုရင် teriyaki sauce ကအစအမ gluten free ကိုကိုယ့်ဘာကိုပဲကြိုပြီးတော့ကိုယ့်ဘာကိုပဲလုပ်ရတယ်ဆက်ကဆက်ပြီးတော့လုပ်ရတယ်။ဒါကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကနေပြီးတော့အမကိုအဲ gluten free e sauce ကိုထည့်ပေးပါဆိုတဲ့ဟာလေးလာတယ်။ tofu ဆိုလို့ရှိရင်အမရဲ့ဆိုင်မှာရမ်းရောင်းရတယ်။အဲ့လိုပေါ့နှစ်ဆိုင်မှာတော့မတူဘူးဒီဆိုင်နဲ့ဒီဆိုင်ဒါတော့မှ Ashfield မြို့ထဲမှာပဲဒီ South နဲ့ North နဲ့အမတို့ဖွင့်ထားတာတဆိုင်က South Ashfield တဆိုင်က North Ashfield ဒါပေမဲ့ North Ashfield မှာအဲ့လိုများတယ်။များတဲ့အတွက်ကြောင့်လဲဘယ်လိုခေါ်မလဲဆိုတော့သူ့ရဲ့အဲတာဝန်ခြေပေါ် community ပေါ်မူတည်ပြီးတော့အမလေးပြောင်းလဲရတာပေါ့နော်။ပေါ်မဆိုင်မှာငါဒီလိုလုပ်နေလို့ငါကတော့ဒီဆိုင်မှာဒီတိုင်းပဲလုပ်မယ်ဆိုလို့လုပ်လို့မရဘူးပေါ့အဲ community ကိုလုပ်ပေးတဲ့အတွက်ကြောင့်အမကိုကိုကိုလည်းဝမ်းသာတယ်ပေါ့နော်ကိုဒါသူတို့တပတ်လန့်ကူညီနေတယ်လို့ပဲပေါ့အဲ reasonable price လည်းဖြစ်တယ် Mr. Sushi ကိုစားလို့ရှိရင်သူများဈေးတွေအများကြီးမြင့်တက်နေတဲ့အချိန်မှာတော့ Mr. Sushi ကအဲ့လောက်ကြီးမမြင့်တက်ဘူးကိုအတွက်ကိုရဖို့ဆိုတဲ့ရည်ရွယ်ချက်ထက်အကုန်လုံးအဆင်ပြေမယ်ဆိုတဲ့ရည်ရွယ်ချက်ကိုအမရည်ရွယ်ပါတယ်ပေါ့နော်မရဲ့ဆိုင်မှာလာလုပ်တဲ့ဒီဟာဆာဗာကလေးတွေရှိတယ်တချို့ကကြတော့ဒီ high school မှာပဲတက်နေကြလို့ပေါ့เนาะ high school ကနေကျောင်းပြီးလို့ရှိရင်တချို့ဆိုရင် friday night ကနေစလုပ်မယ် saturday လုပ်မယ် sunday လုပ်မယ် weekend ပေါ့သူတို့ပတ်စံလေးတွေသူတို့ရှာတယ်ဘာကြောင့်လဲဆိုတော့သူတို့ college တက်ဖို့အတွက်သူတို့ပတ်စံစုကြတဲ့အချိန်မှာကိုကဒါလေးတွေလည်းကူညီပေးဖို့အတွက်မကသူတို့ကိုလည်း welcome ပေါ့เนาะခေါ်ရအောင်လည်းဟိုဘယ်လိုပေါ့လဲဆိုတော့ခေါ်ထားတယ်ပေါ့အဲ့မှာကော်မလေးတယောက်ကပြောတယ်နန္ဒာတဲ့ if you want to help တဲ့အဲသူတို့ရဲ့ကျောင်းမှာရှိတဲ့
ဒီဟိုဟာကိုကူညီပေးနိုင်မှာပေါ့။ဘာကြောင့်လဲဆိုတော့တို့က habitat ကိုလှူမယ်ပေါ့။အဲ့တော့တို့ကသူကအကြောင်းမှပြန်ပြီးသူကစပြီးတော့ email တွေအကုန်ပို့လိုက်တယ်အကြောင်းသားမိပါတယ်လို့။ပို့ပြီးတော့အဲ့ဒီ email ပို့တဲ့ list မှာမထည့်ထားလဲဆိုတော့ Mr. Sushi မှာဒီညကိုဒီ night ကိုစားလို့ရှိရင်ဒီပတ်စံက it goes to the habitat ပေါ့။အဲ့မျိုးလာဝယ်ကြတယ်။ဝယ်တော့အဲ့ဒီမှာ Mr. Sushi ရဲ့ခုနပြောတဲ့လာဝယ်တဲ့ဟာအလုံးကိုမှတ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီပတ်စံ 10% ကအမှပြန်ပြီးတော့ပြလိုက်တယ်ပေါ့။အဲ့လိုလှူပြီးတော့သူက habitat မှာရှိတဲ့ခုနပြောတဲ့ home ပေါ့အိမ်သေးလေးစောက်တဲ့လူတွေကိုကူညီတဲ့ပတ်စံထဲမှာမတော်ရဲ့ donation ပါသွားတယ်ပေါ့အဲ့ဒါမျိုးလေးလည်းအမလုပ်ခဲ့ဘူးလေအဲနောက်ပြီးတော့အမဟိုတုန်းကဒီ grocery store မှာပေါ့နော် franchise အနေနဲ့လုပ်တဲ့အချိန်မှာလည်းအဲ grocery ကပဲ system manager ကလာမေးတယ်နင် sushi class တင်လို့ရှိရင်နင်ကူညီနိုင်မလားဆိုတော့ငါကူညီမဲ့ရတယ်အဲ့ဒါကြတော့သူတို့ကဒီလူတစ်ယောက်ကိုဒေါ်လာအဲ30ပေါ့အဲ့ချိန်ကတော့ငါလည်း10နှစ်တောင်မကတော့တဲ့အချိန်ပေါ့အဲ့အချိန်မှာအမကဆူရှိသူတို့ကိုတယောက်ချင်းစီကိုလိတ်ပေးတယ်ဆူရှိကိုလိတ်ပြတယ်ငါရှေ့မှာလည်းလိတ်ဒါကိုကြည့်ပြီးတော့လိတ်တဲ့အချိန်မှာထပ်ပါတော့ row ကိုမတူတဲ့ row ပေါ့အဲ့ဆူစီဝီ outside row နဲ့စီဝီ inside row ဟာမျိုးကိုအမကလိတ်ပြီးလို့ရှိရင်သူတို့ကသူတို့လိတ်တဲ့ row လေးကိုသူတို့ယူသွားတယ်ပြီးတော့သူတို့အဲ့ခုန bamboo mat တစ်ခုစီပေးတယ်ဆူရှိနှစ် row လည်းပေးတယ်နောက်တချို့ဆိုရင်တော့ drink လေးတွေနဲ့ပေါ့ချို့ wine မှာပါတယ်ဆိုရင်တော့တယောက်ကိုဒေါ်လာ50စီလောက်ကောက်တာပေါ့အဲ့ဒါမျိုးလေးလေအမကဒီ HFD ဒီဗာလဲ Beauty Academy မှာလဲလွန်ခဲ့တဲ့ဒီနှစ်ထဲမှာပဲလုပ်လိုက်သေးတယ်အမကြာသေးဘူးနောက်ပြီးတော့ဟိုးတော့ကတော့အဲ့ဒီခုန Grocery Store ရဲ့ Community Room မှာအမလုပ်တာပေါ့နော်အဲ့မျိုးလေးလုပ်ခဲ့ပြီနောက်ပြီးတော့အမ Henderson County ဆိုရယ်အမတို့ရဲ့မတို့ဘက်က County တစ်ခုရဲ့ The Free Clinic Party လေးပေါ့အဲ့လိုမှဆိုရင်တို့ကအမြဲတမ်းအမရဲ့ Sushi ကိုအမကို Sushi လာပြီးတော့ဟိုဖြစ်ခိုင်းတယ်ပေါ့အမ Sushi ကလဲ Always Kit ပေါ့အဲ့လိုမျိုးဆိုမှ10နှစ်ကျော်မကအောင်နှစ်တိုင်းလုပ်ခဲ့တာ10နှစ်တောင်ကျော်သွားပြီအဲ့လိုမျိုးပေါ့ community ကိုအဓိကကတော့ဘယ်လိုကူညီရမလဲဆိုတော့စိတ်နဲ့ကူညီတယ်ပေါ့ကိုနိုင်တဲ့ဘက်ကလေနောက်ပြီးတော့ the taste of Hendersonville ဆိုလဲခုန Blue Ridge Community College ထဲမှာလုပ်တယ်သွားပြီးတော့အမရဲ့ sushi ကိုယူသွားတယ်ဒါရှိသမျှ restaurant တော်တော်များများကလာပြီးတော့သူတို့ရဲ့ food တွေကိုသူတို့ကျွေးတယ်ပေါ့နော်သူတို့လုပ်ပြီးတော့ taste ပေါ့ taste လုပ်ခိုင်းတယ်ကိုကတော့ကိုနာမည်နဲ့ပေါ့နော်ဒါကတော့ design နဲ့ဆိုသူကမြည်တယ် Mr. Sushi ဆိုအမ sign နဲ့တင်ထားပြီးတော့လုပ်တယ်ပေါ့အဲ့ချိန်မှာကိုတော့ restaurant မရှိခဲ့ခြင်းကတော့အမရဲ့ company နာမည်နဲ့မှလုပ်တယ်ပေါ့နော်အဲ့ restaurant owner တယောက်အနေနဲ့ proud ဖြစ်တဲ့အဆုံးကတော့အဓိကကတော့အလုပ်သမားတွေကိုလည်းအမအလုပ်ရဖို့အတွက်သူတို့လိုအပ်နေတဲ့နိုင်ငံတွေကိုလည်းပေးနိုင်ဖို့အတွက်အမစူးစမ်းပြီးတော့နောက်ဆုံးအလုပ်သမားတွေခံထားတာတွေနောက်တစ်ခုကကြတော့ဒီ community နဲ့ပတ်သက်ပြီးတော့သူတို့လိုအပ်တာကိုအမရအောင်လုပ်ပေးနိုင်တာတွေပေါ့ခုနပြောသလိုမျိုးဟို vegan ဆိုလည်း vegan အုပ်စုလိုက်ပေါ့ပြည့်အမက gluten free ဆိုလည်း gluten free အုပ်စုလိုက်နေရာဒေသနဲ့လိုက်ပြီးတော့ရှိသွားတာကိုရအောင်လုပ်ပေးနိုင်တာတွေပေါ့နော်ဒါမျိုးတွေသူတို့ကိုကူညီနိုင်တဲ့ဆိုတော့စိတ်တွေကူညီနိုင်တယ်ပေါ့ကိုအဲ့လိုကူညီတဲ့အတွက်ကြောင့်လဲကိုအတွက်လည်းအကျိုးအများကြီးဖြစ်ထွန်းပါတယ်အဲ့ဒါတွေအတွက်လည်းကို proud ဖြစ်တယ်ပေါ့နော် our restaurant နဲ့ပတ်သက်ပြီးတော့ future plan ကတော့အမထပ်ပြီးတော့နောက်ထပ် design ကို other concept ပေါ့အနည်းငယ်ဟိုဟာပေါ့ mix လုပ်ပြီးတဲ့အခါနဲ့ mix လုပ်ပြီးတော့ another ဟိုဟာပေါ့ဒီဘယ်လဲအမေနျူကိုလည်းနည်းနည်းလေး change ပြီးတော့အမလုပ်ဖို့ရွယ်ချက်ရှိပါတယ်အဲ့ဒါလည်းအမနေရာတစ်ခုလည်းတွေ့ထားတာလည်းရှိတယ်အမအဲ့ဟာကိုဖွင့်ဖို့လည်းရွယ်ထားပါတယ်ပေါ့နော်အဲ့ဒါကတော့ဒီတစ်နှစ်နှစ်နှစ်ပေါ့ဒီနှစ်ထဲမှာတော့အခုလာမယ့်နှစ်မှာမဖြစ်ရင်အမ2025နဲ့24အကုန်လောက်မှာတော့ဖြစ်မယ်လို့အမထင်တယ်နောက်တစ်ဆိုင်ဖွင့်ဖို့အတွက်ဒီ Mr. Sushi ရဲ့ပုံစံတိုင်းကနေနည်းနည်းလွဲဖို့နည်းနည်းလေး꿰ထွက်သွားမယ်ပေါ့နော်နောက်တစ်ခုကကြတော့အမဒီနှစ်ထဲမှာအမမလုပ်နိုင်လဲဆိုရင်ဒီ2023မှာပဲအမအရန်လုပ်ချင်တဲ့ဘိုဘာတီကိုအမရအောင်လုပ်သွားတော့ဘိုဘာတီစပြီးအမထည့်ခဲ့နိုင်တယ်လက်ဆက်မှာအဲ့တော့ဘိုဘာတီကအခုအမတို့တွေ DoorDash တွေပါတွေ Uber Eats တွေမှာနေတဲ့ဟာမှာအမရဲ့ဘိုဘာတီကဝင်သွားပြီဝင်သွားတဲ့အကြောင်းရောင်းရတယ်ပေါ့အဲ့ဒါတွေ order မှာတာရတယ်နောက်တစ်ခုကကျတော့အမဟိုဟာဗာလဲရိုးရိုး Mr. Sushi ရဲ့ menu အပြည့်အမနောက်ထပ်ထပ်ပြီး menu အစ်တစ်ခုအမလုပ်ခဲ့တယ်အဲ့ဒါလည်းဒီနှစ်ထဲမှာပဲအမလုပ်ခဲ့တယ်အဲ့ဒါကတော့ Poke Bowl ပေါ့Poke Bowl အမရဲ့ကိုပိုင်ပဲ idea နဲ့ပဲအားလုံး Poke Bowl အဲ signature Poke Bowl လဲ6ခုလောက်လုပ်တယ်နောက်ပြီးတော့ beige own small large ပေါ့အကုန်လုံးပေါ့နော်အားလုံးကိုအမရအောင်လုပ်ပြီးတော့ဒီ menu အစ်စ်ထုတ်နိုင်တယ်ဒီနှစ်ထဲမှာအားပါပေါ့နော်အဲလူတွေလာတဲ့အချိန်မှာလည်းဒီ Mr. Sushi ရဲ့ဒီ menu ကဟိုးတော့အတိုင်းမဟုတ်ဘူးပေါ့နည်းနည်းလေးလည်း change ပေါ့နော်အရာအားလုံးအများတိုင်းတစ်ခုတည်းကိုမူသေးအမမထားချင်ဘူးပေါ့အဲ့တော့နည်းနည်းလေးဟိုဘယ်လိုခေါ်မလဲအပြောင်းလဲလေးပေါ့သူတို့အနေနဲ့လည်းရောက်လာတဲ့ဆိုရင်ဟောဒါလေးရှိတယ်ဆိုစိတ်ဝင်စားဒီဘိုးမှာပဲတချို့အရန်ကြိုက်တဲ့လူတွေကိုအပတ်စဉ်လာစားတဲ့လူတွေလည်းရှိတယ်အပတ်စဉ်ဒီ order မှာတဲ့လူတွေရှိတယ်ဒီဘိုးကိုကြိုက်လို့လို့နည်းဘိုးကငါတော့ demanding ကိုဖြစ်တယ်ပေါ့ကိုယ်ပိုင်စီးပွားရေးလုပ်တာတော့ကောင်းတာပေါ့နော်အကောင်းဆုံးပဲပြီးတော့လည်းလုံလိုက်တိုင်းလည်းအောင်မြင်ခြင်းမှလည်းအောင်မြင်တယ်ဒါပေမဲ့အဲကိုယုံကြည်မှုရှိရမယ်ပေါ့နော်အရာအားလုံးပဲအလုပ်တူမဆိုးနောက်တစ်ခုကကြတော့ restaurant တစ်ခုကိုငှားမယ်ဆိုလို့ရှိရင်အမကတော့ကိုယ်ပိုင်အစ်စ်ကိုတစ်ဆက်ဆက်ကြီးကိုမှလုပ်ခဲ့ရတာလေဒါက
ะเราไม่สวาเลยมามันตีเกะเปล่ายอมไม่สวาเลยมันตีเกะอือมาเราคุ้มเงินมาจะเล่าโอ้ดีเนี่ยฮะค่ะต้องทำสวยมาหน้าไหลเกะจะนี่โอ้ดอลลาร์งายาจะเอาแค่ลูกชาลูกเสียจะเล่าโอ้ดอลลาร์งายาสุดก็งาจ้าวแต่ต้องกวยยามเองงาปีแมงกาเปล่าเลยเตี้ยมาละงาอย่าลูกตัวมากาเปล่าเลยฟูคอสกาเปล่าเลยคงร้องว่าเราอมากาจะเช็บีมาลูกจ้าวอารมณ์ไม่รู้ความเลยอารมณ์อยู่เนี่ยจูซาบีลูกแค่นั้นสุดก็ดีกว่างาเนี่ยเปลี่ยนเนื้อเลยไม่รู้ความเลยยังจังจ้าเลยเนี่ยมีงาเองเลยไม่ยังหวังกว่าน้าพี่เรายังเสียจีเนี่ยเนี่ยงาเปลี่ยนหน่อยเลยดีเบลจีของงาเลยหากาปูพี่เราภาษาปูเป็นเนี่ยละกูจะปูพี่เราจางเป็นปูมีอะไรเนาะเออแต่พี่ดอเลยมันมีอะไรหัวบอกปลุกความเลยงากรรมอยู่งามาสิ่งที่ไม่บอกกูจะเลยนับพี่เอาตัวมาบอกเอาตัวมาส่วนเลยมันเนี่ยจะกามาเอาตัวมาอารมณ์กูเนี่ยจะกามาชอบพี่เนี่ยงาทารุษเอะมาจะเจ้าเนาะเพราะฉะนั้นเอาตัวมาการีปีเนี่ยนะแล้วมาเย่ยูเอจักการ์เราแม่ก็พูดไหมสุชร้านพูดไหมส่วนใหญ่เลยกูรายเลยเราไหนอ่ะไหมนับพี่ดอก็ได้เลยดีอย่าอารมณ์บอดีรักษามาชีเยเอาเฉยสะสมกงลงเลยกูตีนี่อ่ะแม่แกลุเราต้องมาเดียวมันลาเลยไอ้เนี่ยมาสาวเองมีเรื่องไหนอ่ะแม่เลยอ่ะเราเล่าเล่าแค่อะจำหมดเลยดีลูยัดดีไหนเนี่ยบอกกูได้ดีผมบอกเลยความเลยดีลูมีบิสเนสที่สโลว์ว่าลูดาวน์ว่าลูพิจารณาเลยสุดเลยหายใจมาเพื่อที่จะไม่เดาเช่าเรื่องไหนเนี่ยบิสเนสที่น่าใส่ลงบ่เนาะอ่ะลูมีเยน่าจะคือว่าจะรอพิซซี่พิซซี่ประมาณเลยดีลูแบบบอกเลยความเลยยังไอ้พี่สิริอาลูกมันจะย้ายเรื่องตรงนี้เลยสิไม่เปลี่ยนว่าเรากูว่ากูเวรได้พี่สิเนี่ยกูถ้าพับว่าเรากูว่าจะเล่าเวียร์เลยนะพี่เรากูจะเล่าเปลี่ยนที่ตรงนี้เอาซับเราว่าเลยแต่นั้นส่วนเลี้ยพี่ยามเองกูจะได้เจอยามเองบอกอารมณ์ดีบ่เนาะอะไรหัวเลยมาจีบอะไรพอรู้ว่ายังยังไม่ได้เชิงการเราวันมิลเลียนจอมาจีบอะไรคุณจะดีว่าแชร์ริงเราได้เราคุณน่ะโอ้บริโภคเลยเบลล์มาสู่โฟกัสทาร์เลยบ่เนาะมาอุดรที่เลยมาโกรายเนี่ยมาสุชีวินเลยดูแม่มาละอามาโกรันซูชิเลยเดี๋ยวอามาโกรันเนี่ย delivery ปูอาร์เองมันนั่นสุดเลยอามาดี grocery store คุณน่าเบื่อเลยเทเลปูเลยฮาร์เลยสุดเลยอามาลงโรงแรมอะไรดีกว่า focus ทาร์อะไรเซตนาทาร์อะไรดีกว่าเนี่ยอะไรมันสูเซตนาลีทาร์บินเลยเดี๋ยว focus เลยทาร์บินเลยเดี๋ยวสูเอามีมาเลยลูกอ่ะฮัลโหลอาลูกอ่ะเนี่ยพี่ๆบอกเนาะกูอ่ะพี่กูลูกกูชิมเนี่ยนู่นละบอกอามาลงเดี๋ยวลูกอาลูกอามาชิมเนี่ยอามา delivery ปูอาร์อะไรเลยอามาเฮียวันตาส่วนเนี่ยมาปูไม่ได้มูเลยนับพี่อามาดับคอนสิสเทนซีบ่อามาดีไซน์โอ้มาเองมาดาวเองอารมณ์ชีเลยอยู่ท่าเลยมาเองเอาหนักใจมาบ่เนาะก็ลงมาดาวเองดาอยู่ท่าเลยสิมาดีเชียวดีลอยยาวลาเมื่อสิมาช้าลาเลยลาเลยลาเลยดาริอารมณ์ตัวเลยมาจุดเด่นที่สุดท่าเลยเนี่ยนะจุดเด่นที่สุดเนี่ยจริงเลยมามาชีเลยเบลล์ลงมาสู่กูไปลงเบลล์ลงตัวมีอารมณ์เบลล์ลงอารมณ์กูโฟกัสท่าบีโร่สิทธิ์นับป้าบ้านเนี่ยลอยเอามีมุกบันไดของยามามาลอยแบบเนี่ย